အခုတင်ဆက်ပေးမယ့်သတင်းကတော့လူကုန်ကူးမှုစုံစမ်းစစ်ဆေးရေးနဲ့တရားစွဲဆိုရေးအတွက်မြန်မာတိုင်းနိုင်ငံရဲ့ဆွေးနွေးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာပြုလုပ်မယ့်လူကုန်ကူးမှုပူးပေါင်းတိုက်ဖျက်ရေးအစည်းအဝေးမှာနေဆက်ဖျက်ကြောင့်လူကုန်ကူးမှုစုံစမ်းစစ်ဆေးရေးနဲ့တရားစွဲဆိုရေးဆိုင်ရာကိစ္စရပ်များကိုမြန်မာနိုင်ငံရဲ့တပ်ဖွဲ့
အထမအကြိမ်မြောက်လူကုန်ကူးမှုလကောင်း၂၀သောမှုခင်များပူးပေါင်းတိုက်ဖျက်ရေးအစည်းအဝေးကိုထိုင်းနိုင်ငံပက်တရားမြို့မှာမက်လာ၂၀ရက်မှာမက်လာ၂၂ရက်နေ့အထိကျင်းပသွားမှာဖြစ်ပါတယ်။အဆိုပါအစည်းအဝေးမှာ၂၀ဖြတ်ကျော်လူကုန်ကူးမှုစုံစမ်းစစ်ဆေးရေးကိစ္စများနဲ့တရားစွဲဆိုရေးဆိုင်ရာအဖွဲ့အစည်းအချင်းချင်းပူးပေါင်းဆောင်ရွက်ရန်ကိစ္စရပ်တွေကိုဆွေးနွေးကြမှာဖြစ်ပါတယ်။နေဆက်
ဒီနေ့ကတော့ဒီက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 နေ့ကတော့
ဒီနေ့ကတော့ကုလသမဂ္ဂအပြည်ပြည်ဆိုင်ရာအဖွဲ့အစည်းများလူမှုရေးအသင်းအဖွဲ့များနဲ့ပူးပေါင်းဆောင်ရွက်နေပြီးတော့အိမ်နီးစစ်နိုင်ငံတွေနဲ့လည်းပူးပေါင်းဆောင်ရွက်နေရရှိနေတာဖြစ်ပါတယ်။